那没得必要。给我啊。给我啊。有钱没领了没？给我啊，家务啊。家务。那没有冬天没出来没？那没有，家务。大姑啦，高棉啦。大姑，大姑，我高棉哦，都我都我去。那没八姑不干了。อันนี้ลงซาดะเดมาเซเลบริตี้อ่ะเต็มในหมดเนาะดิวิดีโอเลียวจี้တော့အဖွာပေါ့เนาะခုနစက်နေနေအဖွာကသူ့ရဲ့မြေးလေးចောင်းထားဖို့တော့ကိုဒီမုတ်ဖတ်ထုတ်ရောင်းပြီးတော့မိဖွားနေရောရုံးကန်နေရတယ်လေတွေ့ရတဲ့အတွက်ဟိုဟာစင်ကောင်းဖြစ်ပြီးတော့ပေါ့เนาะဆုံးွားပြီးသားဖိုးဖွားတွေလည်းရန်တတိရတယ်ဆိုတော့ဒီကိုအဖိုးအဖွာတကယ်တော့အာဟိုခံစားမိလို့ဟာဟိုကိုတွားလှူมาပါခုမှတယောက်ထဲအားငယ်နေအခုလွတ်လာပြီးတော့တကယ်ဝမ်းသာပါတယ်ဒီကျေးဇူးလက်တင်ပါတယ်ไอ้แกจะรบอยู่ว่ะคู่อ่ะวงอ่ะဟိုတနေ့ကညီမဆယ်လီဘရီတီကတင်နေပေါ့เนาะဒီဗီဒီယိုလေးကိုကြည့်တော့အဖွာပေါ့เนาะ80နှစ်အဖွာကသူ့ရဲ့မြီးလေးចောင်းထားဖို့တော့ကိုဒီမုတ်ဖတ်ထုတ်ရောင်းပြီးတော့ရှာမြီးဖွာနေရောရုံးကန်နေရတယ်လေတွေ့ရတဲ့အတွက်ဟိုကစင်ကောင်းဖြစ်ပြီးတော့ပေါ့เนาะဟိုကအဖွာအတွက်အားရှိစေမယ့်အစားအစာတွေအဲမုတ်တွေပြီးတော့ဟိုဟာဟိုအထွေထွေသုံးလို့ရအောင်လို့ဒီအလှငွေသားပေါ့เนาะတချို့ရယ်ပေါ့เนาะသွားလှူมาပါအဖိုးနဲ့အဖွာနဲ့နေခဲ့တဲ့သူဖြစ်တဲ့အတွက်ဖိုးဖောက်အရန်ချစ်တယ်အခုလိုမျိုးအဖိုးဖွားတွေတယောက်တည်းရုံးကန်နေရတာတွေမြည်တွေ့ရုံးကန်နေရတာတွေပေါ့နော်တွေ့လို့ရှိရင်တကယ်ကိုဝန်းဝါကိုယ့်ရဲ့အဖိုးဖွားတွေကိုလည်းဆုံးွားပြီးသားအဖိုးဖွားတွေကိုလည်းအရန်တတိရတယ်ဆိုတော့ဒီကိုယ့်ရဲ့အဖိုးအဖွားတကယ်တော့ဟိုခံစားမိလို့ဝါကိုသွားလှူมาပါပရိသတ်ကြီးလည်းဒီပေါ့နော်အဖွားကိုဟိုဒီဗီဒီယိုလေးကြည့်ပြီးတော့သွားရောက်လှူဒန်းပေးပါအဘွားရဲ့လိုအပ်ချက်လေးတွေကိုလည်းအပြည့်စုံပေးပါလို့ဟိုဒီဗီဒီယိုကနေပြီးတော့လည်းကြွတင်ပြီးတော့မေတ္တာရက်ခံချင်ပါတယ်ဟုတ်ပေါ့မင်္ဂလာပါမင်္ဂလာပါพ่อมาพ่อโดนอะครับพี่เออเข้าได้เจ๊ดูติมาแล้วคนเนี่ยตุ๊ดล่ะตุ๊ดมั้ยคนเนี่ยตั้วละตุ๊ดได้ตุ๊ดเออเลยเบ้มีล้านตั้วให้ตุ๊ดอ่ะตะมิ้วตุ๊ดไล่ไปซ้ําญาซี้เป็ดล่ะเบ้ฮะซี้หลอกเว้ยตะมิ้วฮะพ่อเอาละสั่งไปอ๋อเจ๊ดูติมาแล้วนะ52 นิด52นิดตั้วไหนวะรออะซะเราตึกไม่ตั้วไหนครับเจ๊เราจะจดละปัดดีซี้จ้ะอ๋อยีบ้านเนี่ยออกเลยยีบ้านเนี่ยออกเลยตากูล่ะกาวเนี่ยล่ะตากูตากูก็กาวเนี่ยตะวัดตะวัดสิมูยายมูยายมูก็ซ้อมเนอุฐุซ้อมเนข้าหมอกซ้อมเนดิมูก็ซ้อมเนโอ้พ้องท่าเดพ้องที่อ่ะแล้วบาเดมาเวท่าเดอะดิกูเนี่ยปึกท่าที่แพ้แท้ตาปูปูเลยอ่ะปูปูเลยมาแท้ตาอ่ะจ้ะไอ้บုံเปียงน่ะอะซ้อจริงๆเนี่ยป่ะกูต้อแล้วมาตะคาจะ3นาย4นายตะคาจะ5นายคว้ยป่ะอะบ้าสิไอ้เฉิงถอยแพ้เฉิงแล้วเปียง7นายคว้ย9นายทุกกันนี่แล้วเปียงล้างซ้อดาแล้วมาจ่าดาบ่ฮู้มาสู้เมจิเนี่ยตะเนี่ย7นายสู้เปลี่ยนละแกนั่นตัวมอชุบตัวนั้นแหละเป็นนาดิน้าตะวินซียောင်းเนี่ยอะซะรออะซะรอคุณเนี่ยก็ยောင်းแล้วชอกปัดนี่ล่ะอ๋อที่ตองกลาเบ็ดดิตองกลาเบ็ดดิไอ้โหเบ็ดดิยอไอ้ตะกะซันตะงานจูนอกบ่ได้พยาลาตะงานจูพยาลาคงชอกตัวดิไอ้โหชอกตัวถ้าชะแล้วมาตามีละตะไปอ่ะจ้าพาซาวกูกาอูเหรอโอเวอร์ดินเนี่ยมึงเนี่ยไม่ตีหรอกดิคนตะเนี่ยตะเนี่ยบ่กูเวล่ะถ้าอพ้าตั่วก็มามีเล่ตั่วก็มูกามูกาจ้องตั่วมูกาตาตินเนี่ยซูมีเล่ตาตินน่ะตะเนี่ยส่องมาอ๋อเลยฮัลโหลว่าบาเลยท้องหน่อยจ้องมาท้องหน่อยจ้องมาคนตันกูคนตันแต่อ่ะกูขับไปแล้วตากูล่ะติอูตะเนี่ยอ๋อเด้ตากูใจตากูเนี่ยအခုတက်ကိုယ်လည်းမျိုးကြည့်ပြီးဖြူဆိုင်ရတာအလုံးလေးတွေလှနေမှာစီးနေလို့ရှိရင်မရဘူးပုံရင်ကကြာတယ်ကောင်းကြီးကကြာတယ်ဟုတ်ကောင်းကြီးကကြာရခုနေပြန်ဖွားကိုယ်တိုင်ထုတ်မြေးလေးနဲ့ထုတ်တယ်ကို့ဘောက်ကိုယ်တိုင်ထိုင်ထုတ်တာတာကူက50ကောင်းကြီးက50ဟာတတောင်းဘူးဟိုဟာတတောင်းဒီကတောင်း3000ဘူးလားတာကူရနေမွှန်းရဖွားလည်းကဲပဲဂျူလေးကောင်းတယ်တေချာထိုးတာညောင်သေးကြအောင်
ทำมาคนเดียวไม่ยิงเลยเถอะแต่ใครเนี่ยปุ๊บปุ๊บได้ปุ๊บเท่ากันแต่ใครจะได้ดูนี่ดีหัวเปลี่ยนดูนี่ดีได้เถอะอ๋อไอ้มาอยู่แล้วมาดูนี่ดีเนยใช่เลยเด้อบ่อ๋อบ่เหมือนเฮาก็บ่อืออ๋อบ่ก็ก็บ่ไปหาก้าวแล้วสุอ๋อนำโยลงซาดาแม่ปากูบ่ซาอืมนำโยลงซาดาตะชั่วตะกูใจ๋ดินำไปแล้วเปียวเคงว่ะเคงว่ะยกขึ้นมาดูนำไปหอดตะเมียตู้ใจ๋อยู่ไปแล้วด้วยขอเนาะกว่าเอ้ยแล้วด้วยขอตาลิมัดทาเคงว่ะแหละแม่ติล่ะติดาละหมอมินทมี่รอตื้อบุดิฮะแต่แม่ดาบดูดาบะเอลอไม่ติรออัตจีว่ะอะยินเนาะมินทมี่จ้าบุดิบ่มินทมี่จ้าบุดิจ้าบุดิအရင်တော့မင်းမြတ်တိတော့မေသန်းလူတို့ဘာတော့အဲ့ဒါလေခင်ဗျာကြားဘူးလားကြားဘူးတမီးကသူ့နာမည်သူလိုက်မယ်သူရောက်ကြားချောချောလေးရပါစေအဲရောက်ကြားချောချောမျိုးတမီးရောက်ကြားဆုံးယူနေတော့ယူအဖွားရဲ့ဒါလုံးဝ treatment လေးဟိုအမှတ်သားလေးနှခုံးနဲ့ဖွားဆိုတာအဖွားတို့ခေါ်တမီးရဲ့မုတ်ခွတ်ဖွားပဲမှတ်ထားမအော်လားတမီးကအဖွားရဲ့နှခုံးလေးမှတ်ထားနော်ဒါဒီလိုစီးတော့လည်းနှခုံးလေးမှတ်ထားပါအားတော့သူထဲပေါ်ပေါ်ပဲအိတ်ကြီးအားတော့ပလာတောက်သုံးတာဟာအမီးတာအားတော့ဖွာလူဖို့တန်းမို့တော့သုံးသိဖွာလှူမှာဒီမှာနော်လှူဖို့ပဲအခုရှာနေလှူဖို့ငါရှာတာလှူဖို့ငါတုံတောင်ဟောဒီမှာမိုးကမတာတခုတာတခုဘတ်ကိုဖွာထုတ်ဟိုကအခုတယောက်တည်းနေတော့ဟိုစိတ်တည်းအပေါ်မာနဲ့သာရောင်းတာအော်သူများကြီးအော်သူများမိသားစုဆုံလိုက်တာကို့မှာလည်းအဖေလည်းမရှိအမေလည်းမရှိညီကမောင်မိုင်းသားသမီးရဲ့အားမကိုကတော့စိတ်ထဲကဘယ်လိုခေါ်လဲတစ်ချက်တစ်ချက်တော့အားငယ်တာပေါ့အားငယ်မဲ့ကိုကအားတော့တင်လာတယ်ဒီကလေးအတွက်ဒီကလေးအောင်မြင်ဖို့အတွက်အကျိုးစားတာသူခဏပြောတယ်အဖွားအသက်ကြီးနေပြီစာကျိုးစားဆရာမပြောလို့မှမနေဝမ်းသာတယ်ဆရာဒီပြီးလားမမမတည်လားတဲ့မင်းပြောရတယ်မသားတဲ့စာအုပ်တွေရောပါတယ်ကုန်ပါတယ်မောင်တီးပြီးဒီမှာတော့မိုးကပါနော်မိုးကလည်းပါတယ်တဲ့ဟုတ်ပဲဘောပင်နေရောစောက်တီးရောဘာရောဘောပင်အိတ်ကလေးတာကျူးစားနော်တာကျူးစားနော်အဖွားကိုပြန်လို့ကျင်းနော်ဘွားကတော့တားအောင်မြင်မိုးတဲ့လိုက်ဈေးရောင်းနေဟမ်ချက်လားဘွားချက်လားအမေကွာအဲဟာအမေကွာအမေလို့ခေါ်တယ်လေတောင်းပါတက်နေပြီပေါ့ထွေထူးတော့မဟုတ်ပါတော့ဟိုကတရားတစ်ချိန်တော့လူမယ်လို့ဆုံးဖြတ်ထားပါတော့။ညမနေရမှခေးရပြန်ရတာဆိုတော့ခေးရပြန်ရတာနဲ့ဖွားလိုက်တာ။ဖွားကလည်းတိတယ်။စပြစီမှတွေ့ဘူးရယ်ဆိုတော့အပိစ်ဖြစ်သွား။နောက်ပါနော်။အဖွားကိုအသက်82နှစ်ရှိပြီပေါ့နော်။ဖွားကအဲ့တော့ဟိုအဖွားမဖတ်ထုတ်လေးရလည်းကောင်းတယ်။အခုစားကြည့်ရောတာကူနဲ့ကောင်းရင်းနဲ့နှထုတ်ပါ။ဒီရတာလည်းကောင်းတယ်။ကိုယ်လေးစားလည်းကောင်းတယ်အေးအေးလေးစားလည်းကောင်းတယ်ဆိုတော့ဘွားတို့တွေ့ရင်အားပေးကြပါဦးလို့တောင်းကလာပတ်ပေါ့နော်များတော့အပြင်တောင်းကလာပတ်10ရက်ကွက်စီဟုတ်တယ်နော်ဘွား9ရက်ကွက်ဒီကောလီယာလန်နော်ပြီးတော့စင်ကန်းကျွန်းစံပြစီပတ်လက်ကစံပြပတ်လည်းကြတယ်လက်ကစံပြပတ်ဒီမှာဘွားအဲ့လိုမျိုးလိုက်ပြီးတော့ကြောင်းတယ်ပေါ့နော်ဘွားတို့လည်းအားပေးကြပါလို့အော်ဒါလည်းလက်ခံတယ်လို့ MC နဲ့တလားတစ်ချိန်ပေါ့နော်ဒီလိုကိုကိုဘွားဒီကိုအားရောက်ပို့တော်ပြီးရတဲ့အတွက်လည်းဒါ MC လည်းကျေးဇူးအများကြီးတင်ပါတယ်။အားလုံးကတော့ဒါတလားတစ်ချိန်ပေါ့နော်။ဟိုဟာအဲဒီ MC နဲ့တူတူပေါ့နော်။ဟိုတားမဲ့စီစဉ်လေးပေါ့။ဘယ်လိုခေါ်လဲ။ဆရာဆန်လန်းနေဒီနားမအောင်လန်းအဲ့ဒီတောက်တူလေးမှာဒီကန်ရှိရအကန်လေးရဲ့ဒီဒီလမ်းဝင်လာနေဆက်ဘက်ချိုးလိုက်ရင်ဒါအဖွားရဲ့နေနေတဲ့အခန်းလေးရောက်မှာပေါ့နော်။အဖွားအတွက်ဒါရောက်လူလန်းပေးပါလို့ဟိုဒီနားနေပြီးတော့တိုက်ခိုးခြင်းပါတယ်။အရာအတိုင်းထဲလုံဝမ်းသာတယ်။ကို့မှာတယောက်တည်းအားငယ်နေအခုအလွတ်လာပြီတော့တကယ်ဝမ်းသာပါတယ်ဒီမှာ။ကျေးဇူးလက်တင်ပါတယ်။စိတ်လည်းတော်တော်ပျော်ပါတယ်။ဘောဖတ်တော့ကူလေးရမယ်။ဆရာဘောဖတ်တော့တာကူဘောဖတ်တော့။အမားတို့လည်းအညီအမားလေးမှာလေး။ဘယ်လာတယ်။哎你要要都不能用。哎我们来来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 来不一样的他来讲他
าเลยเว้ยจ้ะเนาะนั่นแหละก็ซ่าหมดบ่เนาะก็เสร็จมาเนี่ยมาดิค่ะก็ดูแล้วมาแล้วป๊าพี่เนาะก็เดี๋ยวดูเลยดูบางอย่างสิเนาะเออ